ောနမုဒိယဒေကတကယ်တော့2002ခုနှစ်တည်းကနေစပြီးတော့ကျင်းပခဲ့တာဖြစ်ပါတယ်အဲ့တော့ကမ္ဘာပေါ်မှာလူသားတွေကိုတခုတည်းသောအသက်အန္တရာယ်ရှိဆုံးချင်းချောင်းနိုင်ဆုံးယောဂတခုပြောရမယ်ဆိုလို့ရှိရင်တော့နမိုနီးယားဖြစ်ပါတယ်နမိုနီးယားကိုပုံမှန်လို့ပြောရင်တော့အဆုတ်ရောင်နမိုနီးယားယောဂပေါ့နော်အခု COVID-19 ကာလဆိုတော့အဆုတ်ရောင်နမိုနီးယားယောဂဆိုတဲ့ဥစ္စာကတော့လူတိုင်းနားယဉ်မိတာဖြစ်မှာပါအဲ့တော့ဒီယောဂဟာတစ်နှစ်တစ်နှစ်ကိုကလေးငယ်တန်းပေါင်းများစွာလူကြီးတွေမှာလည်းတန်းနဲ့ချီပြီးတော့အသက်အန္တရာယ်ရှိစေတဲ့ယောဂဖြစ်ပါတယ်ဒါကိုပြည်သူပြည်သားတွေအားလုံးသိကြဖို့ဒီပညာတွေမျှဝေနိုင်ဖို့ဆိုပြီးတော့ဝါနမိုနီးယားတွေကိုကျင်းပခြင်းဖြစ်ပါတယ်အဆုတ်ရောင်နမိုနီးယားကိုဖြစ်စေတဲ့ပိုးမွှားတွေရှိတာပေါ့အဲ့ဒီထဲမှာပက်တီးရီးယားပိုးတွေရှိမယ်နောက်ဗိုင်းရပ်စ်ပိုးတွေရှိမယ်ခု COVID-19 ဗိုင်းရပ်စ်အပါဝင်ပေါ့နောက် fungus လို့ခေါ်တဲ့မိုပိုးတွေရှိမယ်ပေါ့ဒီပိုးတွေကအဆုတ်ကိုထိခိုက်ပြီးတော့ရောင်ရမ်းစေတယ်နမိုနီးယားဖြစ်စေပါတယ်တကယ်တော့ဒီပိုးမွှားတွေကလူတိုင်းလူတိုင်းကိုဖြစ်စေပါတယ်အဲ့တော့အသက်ငယ်တဲ့သူတွေကလေးတွေပေါ့သူတို့ကဖြစ်ပုံများတယ်အသက်သိကြီးသွားတဲ့လူတွေမှာလည်းကိုယ်ခန္ဓာတွေကျဆင်းသွားတဲ့အတွက်ကြောင့်မလို့ဒီပိုးမွှားတွေကအလွယ်လင်းကိုဝင်ပြီးတော့နမိုနီးယားဖြစ်စေပါတယ်ဒါပေမဲ့တက်လက်ပိုင်းတွေကလွတ်တလားဆိုတော့မလွတ်ပါဘူးလူတိုင်းလူတိုင်းကိုနမိုနီးယားဖြစ်စေကြပါတယ်ဟုတ်ကဲ့ပါခင်ဗျာဆရာကြီးပြောလိုက်တဲ့အထက်မှာဒီအဆုတ်ရောင်ယောဂါဟာဆိုရင်ဗိုင်းရပ်ကြောင့်လည်းဖြစ်နိုင်တယ်ဘက်တီးရီးယားကြောင့်လည်းဖြစ်နိုင်တယ်ဖန်ကန်ကြောင့်လည်းဖြစ်နိုင်တဲ့ခါကျတော့ဒီလိုယောဂါပိုးတစ်ခုခုသာကျွန်တော်တို့ခံစားလိုက်ရမယ်ဆိုရင်ဘလိုယောဂါလက္ခဏာတွေခံစားနိုင်ရပါမလဲကိုခံစားလိုက်ရတဲ့ယောဂါလက္ခဏာတွေကရောဒီဟာကတော့ဗိုင်းရပ်ကြောင့်ဖြစ်တယ်ဒီဟာကတော့ဘက်တီးရီးယားကြောင့်ဖြစ်တယ်ဆိုတော့ကျွန်တော်တို့ခွဲပြီးတော့သိနိုင်ပါမလားဆရာကြီးခင်ဗျာတကယ်တော့ဒီပိုးမွှားတွေခန္ဓာကိုယ်ထဲဝင်ပြီးအဆုတ်ကိုဒုက္ခပေးပြီးဆိုလို့ရှိရင်တော့ဖျားတယ်နောက်ပြီးတော့ချမ်းတုံတယ်ချောင်းဆိုးမယ်တလိထွက်မယ်တလိထွက်ရင်လည်းဝါရာတွေစိမ့်နာတွေတချို့ဆိုသွေးစာလေးတွေပါတာရှိမယ်နောက်မောပန်းမယ်ရင်ဘတ်တွေအောက်မယ်ဒီလိုလက္ခဏာတွေအမျိုးမျိုးဖြစ်တာပေါ့နော်ဒါပေမဲ့အသက်သိကြီးတဲ့လူတွေမှာဆိုရင်တော့အဖျားနာမရှိဘဲနဲ့လည်းနမိုနီးယားရတာမျိုးတွေရှိတတ်တယ်တချို့ဆိုရင်ဝန်းလျှောတဲ့ပုံစံမျိုးနဲ့ဒါတာမျိုးတွေလည်းရှိတတ်တယ်ပေါ့ဒီလိုဖြစ်တဲ့လက္ခဏာတွေအားလုံးဟာဘယ်ဗိုင်းရပ်စ်ပဲဖြစ်ဖြစ်ဘက်တီးရီးယားပဲဖြစ်ဖြစ်မူခေါ်တဲ့ဖန်ဂတ်စ်ပဲဖြစ်ဖြစ်အကုန်လုံးကလက္ခဏာတွေကတူညီစွာနဲ့ရှိနေနိုင်ပါတယ်ဒါကြောင့်မလို့ဒီလက္ခဏာရှိလို့တော့ဖြင့်ဒါကတော့ virus ဒါကတော့ fungus ဒါကတော့ bacteria ဆိုပြီးတော့ခွဲဖို့ဆိုတော့မဖြစ်နိုင်ပါဘူးတကယ်တော့ bacteria ပိုးခန္ဓာကိုယ်ထဲဝင်ပြီး virus တွေ fungus တွေဝင်ပြီးဆိုလို့ရှိရင်လက္ခဏာစပြဖို့အတွက်အချိန်လေးကတော့နည်းနည်းလိုတာပေါ့တစ်ရက်ကနေ3ရက်5ရက်စသဖြင့်ဒီလိုအချိန်စပြုတဲ့အချိန်ရှိတယ်ဒီအချိန်တွေတော့ကိုယ်ကမသိဘူးပေါ့သို့တော်စပြီးတော့လက္ခဏာပေါ်ပြီးဆိုရင်တော့ဥပမာဖျားတယ်ဆိုပါစို့ချမ်းတုံနဲ့ချောင်းဆိုးတယ်ဆိုပါစို့ဖြစ်ပြီဆိုတာနဲ့ဒါခန္ဓာကိုယ်တော့တစ်ခုတော့ဖြစ်နေပြီဆိုတာအသိရှိတာပေါ့နော်ဒါပေမဲ့လည်းနမိုနီးယားဖြစ်ပြီလားဆိုတာတော့သိမှာမဟုတ်သေးဘူးဆော့ဆော့တိလေဆော့ဆော့ကောင်းနေပဲဘာလို့လဲဆိုတော့ဆော့ဆော့တိမှဆော့ဆော့ကုမှဒီပိုးတွေမပြန့်ပွားခင်မှာကိုယ်ကကုသနိုင်မယ်ဆိုရင်ပို့ပြီးတော့ထိရောက်မှာဖြစ်ပါတယ်ဒါအောင်လို့ဆော့ဆော့တိလေဆော့ဆော့ကုလေကောင်းပါတယ်โอเคဆေးကျေးဇူးတင်ပါတယ်ခင်ဗျအဲ့တော့ဆေးကြီးတချို့ယောဂလေးမှာဆိုရင်တော့သွေးဆက်လိုက်ရင်တိတယ်တချို့ယောဂလေးမှာဆိုရင်တော့အဆုတ်တက်မှန်ရရင်တိတယ်ဆိုတော့ဒီကမ္ဘာအဆုတ်ရောင်နမိုနီးယားယောဂနေနဲ့ပတ်သက်ပြီးလို့ဆေးကြီးခင်ဗျလူနာတယောက်ကဒီနမိုနီးယားယောဂခံစားလိုက်ရမယ်ဆိုရင်ဘလို့စမ်းသပ်မှုတွေကိုပြုလုပ်ဖို့လိုအပ်ပါလဲဆေးကြီးခင်ဗျဒီနမိုနီးယားယောဂဖြစ်ပြီလို့ယူဆပြီဆိုတာနဲ့ကျွန်တော်တို့ဆရာဝန်တွေအနေနဲ့တော့စမ်းသပ်တဲ့နေရာမှာမဖြစ်အရေးကြီးဆုံးကတော့အဆုတ်တက်မှန်ပါပဲအဆုတ်တက်မှန်ရိုက်ဖို့လိုပါတယ်နောက်တစ်ခုကတော့တချို့သွေးစစ်ဆေးတာတွေလောရပါတယ်ပိုးဝင်တဲ့လက္ခဏာဘယ်လိုအခြေအနေရှိတယ်လဲဘယ်လောက်ထိဆိုးတယ်လဲသူ့ကြောင့်မလို့ခန္ဓာကိုယ်ကဘယ်လိုတုပ်ပြန်နေတယ်လဲအခြားဘာယောဂါတွေရှိလဲစသဖြင့်သွေးဆစ်ရတဲ့လောက်ထိရှိပါတယ်ဟုတ်ကဲ့ဆေးကျူးတင်ပါလို့ဆက်ခင်ဗျာကျွန်တော်နောက်ထပ်သိချင်တဲ့မိခေါ်တစ်ခုကတော့ဒီလိုမျိုးပေါ့နော်လူနာတယောက်ကအဆုတ်ရောင်ယောဂါခံစားနေရပြီဟိဆိုရင်ဟိုအပြင်မှာပေါ့ဆရာကြီးရဲ့ကျွန်တော်ကြားဖူးတာကနေမကောင်းဖြစ်လိုက်ပြီဆိုတာနဲ့ဒီဆက်ရာဟိုဆရာဝန်လေးမပြဘဲနဲ့ကိုယ့်အကူပေါ့နော်ဟိုပိုးသက်စေလေးဟိုဝဲတောက်နေတာကိုလည်းကျွန်တော်ကြုံဘူးပါတယ်ဆရာကြီးခင်ဗျာဒီလိုမျိုးပေါ့ဆရာဝန်ညောင်းချချစ်မပါဘဲနဲ့နေမကောင်းလိုက်တာနဲ့အဆုတ်ရောင်နေပါပြီလို့ထင်ပြီးတော့ယူဆပြီးတော့ပိုးသက်စေလေးတောက်နေတဲ့အလေးအကျစ်ကိုလည်းဆရာကြီးနေတယ်ကျွန်တော်တို့ကိုလမ်းညွှန်ပေးပါဦးဆုံးမပေးပါဦးဆရာကြီးခင်ဗျာတကယ်တော့ကျွန်တော်တို့ဆရာဝန်တယောက်အနေနဲ့ပြောရမယ်ဆိုရင်ပိုးမွှားတွေခန္ဓာကိုယ်ထဲဝင်လာပြီးအထူးသဖြင့်အခုအဆုတ်ရောင်နမိုနီးယားဖြစ်ပြီးနမိုနီးယားဖြစ်နေပြီဆိုလို့ရှိရင်တော့ပိုးသက်ဆေးကိုပေးရတာတော့အမှန်ပါပဲပိုးသက်ဆေးကိုပေးတဲ့အခါမှာဆုံးရဖြစ်စေတဲ့ပိုးမွှားကဘယ်လိုပိုးလဲဘက်တီးရီးယားလား
ဒါဆိုရင်တော့ဘက်တီးရီးယားကိုနိုင်တဲ့ပိုးသက်ဆေးပေါ့တကယ်လို့ဗိုင်းရပ်စ်ဆိုရင်လည်းဗိုင်းရပ်စ်ကိုတက်တဲ့ဆေးမှုဆိုလည်းမှုတက်တဲ့ဆေးကိုကျွန်တော်တို့ကပြေးကြရတာပေါ့လေအဲ့တော့ဒါပေမဲ့ဗိုင်းရပ်စ်ပဲဖြစ်ဖြစ်ဘက်တီးရီးယားဖြစ်ဖြစ်မှုပဲဖြစ်ဖြစ်သူတို့ကိုတက်တဲ့ပိုးသက်ဆေးတွေကအမျိုးစုံရှိတယ်နိအဲ့တော့ဘယ်ဆေးကဘယ်ပိုးကိုကောင်းတယ်လဲဘယ်ပိုးကြောင့်ဖြစ်နေတာလဲဒါကိုသိဖို့လိုတာပေါ့အဲ့တော့ပိုးသက်ဆေးကိုပြီးတာပဲဆိုပြီးတော့ပိုးသက်ဆေးကိုပဲဝယ်တောက်လိုက်မယ်ဆိုရင်ကိုတောက်တဲ့ပိုးသက်ဆေးဟာဒီယောဂါအတွက်ဒီပိုးအတွက်တင့်တော်တဲ့ဆေးဖြစ်ပါမလားတောက်ရတဲ့ပမာဏမှန်မှန်မလားနောက်တစ်ခုကတော့တောက်ရတဲ့ကာလအတိုင်းအတာမှန်မှန်မလားဒီလိုချက်တွေရှိပါတယ်အဲ့တော့မမှန်ရင်မမှန်တာလုံးနဲ့ညင်သွားတာမဟုတ်ဘူးသူကစိုးကျိုးတွေထပ်ပြီးတော့ရစေယောဂါနဲ့ဆေးနဲ့လွဲသွားပြီးဆိုလို့ရှိရင်ဒါကျွန်တော်တို့ကဆိုးကျိုးပဲပြေးဖို့များတာပေါ့နော်တကယ်လို့ယောဂနဲ့ဆင်းနဲ့တဲ့တယ်ကိုကရှော့ပြီးတောင်းမိရယ်ဆိုလို့ရှိရင်လည်းဆိုးကျိုးပဲဖြစ်မယ်ဘယ်လိုဖြစ်လာနိုင်လဲဆိုရင်ဆင်းရင်ပါမှုကြီးဖြစ်ပေါ်လာနိုင်တယ်ပုသက်ဆေးကြီးမတိုးတော့ဘူးဖြစ်လာနိုင်တယ်အဓိကတော့ကိုယ့်ရဲ့လှုပ်ဆောင်ချက်မမှန်ကန်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ပဲပြန်ပြီးတော့ဒီပိုးတွေကိုတိုက်ခိုက်တဲ့အခါမှာသုံးရမယ့်ဆေးကြီးနောက်ပိုင်းသုံးလို့မရတော့ဘူးဆိုတဲ့အဖြစ်ဖြစ်လာနိုင်တာပေါ့ဒါကြောင့်မလို့ဒီအမူကျင့်အရတော့ဖြင့်ကျွန်တော်တို့ရှောင်ရှားဖို့ကောင်းပါတယ်ဒီနေရာမှာတော့ကျမရဲ့အစ်နည်းနည်းရှိဖို့လိုတာပေါ့နော်ပုသက်ဆေးတွေတောက်တဲ့အခါမှာလူနာအများစုပေါ့ပြည်သူလူထုကထင်တာကအာဆေးတွေကပြင်းနေဒီဆေးတွေတန်ခံနိုင်မလားဒါကြောင့်မလို့ဆေးကိုမလိုရင်မတောက်တော့ဘူးအခုလောလောဆယ်လေးယောဂါကောင်းနေပြီပဲနော်ဆေးဘိုးကလည်းကုန်သေးတယ်စသဖြင့်အဲ့ဒါနဲ့သူတို့ကဖြက်လေဖြက်တာရှိတတ်ပါတယ်ဒါပေမဲ့တကယ်တမ်းပြောရမယ်ဆိုရင်တော့ဖြင့်ကျွန်တော်တို့ဒီကျမရဲ့ဝန်ထမ်းတယောက်အနေနဲ့ပြောရမယ်ဆိုရင်ဟာလာဒီယောဂါအတွက်ဒီဆေးတင့်တော်တယ်ဆိုရင်တော့မှတောက်ရတဲ့ပမာဏအတိုင်းတာနောက်တစ်ခါတောက်ရမယ့်အချိန်ကာလအတိုင်းတာဒီအချက်တွေကတော်တော်အရေးကြီးပါတယ်ဥပမာ3ရက်လောက်နဲ့ကျွန်တော်တို့ဆေးကိုဖြတ်လို့ရတဲ့ဆေးရှိပေမဲ့တချို့ကတော့5ရက်တောက်မှတချို့ကတော့တစ်ပတ်တောက်မှဒီလိုတွေအတိုင်းတာတွေရှိတယ်နောက်တချို့ကတော့ယောဂအခြေအနေပေါ်မူတည်ပြီးတဲ့အခါမှာဥပမာတစ်ပတ်တောက်အောင်မယ်နှစ်ပတ်တောက်အောင်မယ်စသဖြင့်ဒီလိုလည်းရှိပါတယ်အဲ့တော့အချိန်မတန်မင်းနဲ့ဖြတ်လိုက်မယ်ဆိုလို့ရှိရင်တော့ဒီယောဂမပြောက်တဲ့အပြင်ကိုနောက်ဒီဆေးနဲ့လည်းမတိုးတော့တဲ့အခြေအနေရောက်သွားတဲ့အတွက်ဆိုးကျိုးရှိနိုင်ပါတယ်ဒါကြောင့်မလို့အာဆံဝင်ရဲ့ညွှန်ကြားတဲ့အတိုင်းပေါ့လေတက်ဆွမ်းတဲ့သမားတို့ရဲ့ညွှန်ကြားချက်အတိုင်းသူကနေပြီးတော့လိုက်နာဖို့အတွက်လိုအပ်ပါတယ်လို့ထပ်ပြောချင်ပါတယ်ဆရာကြီးခုနပြောတဲ့ဆိုးကျိုးတွေအပြင်ပေါ့နော်ဒီလူနာတယောက်ကအဆုတ်ရောင်ယောဂါဖြစ်နေပြီဟေ့ဆိုနောက်ထပ်ဘလိုမျိုးနောက်ဆက်တွဲဆိုးကျိုးတွေရောခံစားနိုင်ရမှာမလဲဆရာကြီးခင်ဗျတကယ်တော့အဆုတ်ရောင်နမိုနီးယားဟာအဆုတ်မှရင်ရက်နေတာမဟုတ်ပါဘူးတကယ်လို့ဟာလာယောဂါကကျွန်တော်တို့ကုသလို့အဆင်မပြေဘူးဆိုရင်ဒီပိုးမွားတွေကအဆုတ်မှနေမနေဘဲနဲ့ဒီပြည်နေရာတွေကိုလည်းရောက်သွားနိုင်ပါတယ်အဆုတ်ကိုလည်းပျက်စီးစေပါတယ်တချို့ဆိုရင်အဆုတ်မှအနာရီဖြစ်သွားတယ် blind abscess ပေါ့နောက်တချို့မှအဆုတ်ပြီးတည်တဲ့ယောဂအဆုတ်ကိုပြီးဝိုင်းတဲ့ယောဂ empire ema လို့ခေါ်တာပေါ့နော်အဲ့လိုမျိုးတွေလည်းဖြစ်စေပါတယ်နောက်တချို့ကတော့ပိုးမွားတွေကခန္ဓာကိုယ်ကိုသွေးကြောအနေတစ်ဆင့်အကုန်ပြန့်သွားမယ်ပြန့်သွားပြီးတဲ့အခါမှာဥပမာဦးနှောက်ကိုလည်းရောက်သွားမယ်လေဖြတ်တယ်လို့ဖြစ်မယ်နောက်ကဒီပြည့်အသေးကိုရောက်သွားမယ်အသေးမှအနာဖြစ်မယ်ဆက်တစ်ဖြင့်ဒီလိုပြန့်နှံ့သွားတာ ਈ လည်းရှိပါတယ်ဒီအပြင်ကိုအခြားသောကလီစာတွေပျက်စီးကုန်တာတွေရှိပါတယ်ဥပမာနှလုံးအနေနဲ့ကြောသားတွေအာနေသွားတာမျိုးနောက်ကြောက်ကအာနေသွားတာမျိုးနော်အသေးရောင်လာတာမျိုးဆက်တစ်ဖြင့်ဒီလိုနောက်ဆက်တွဲဆူကျိုးတွေကအများကြီးပြည့်တတ်ပါတယ်ရှေ့ဘက်ပိုင်းမှာပြောသလိုပဲအဆုတ်ရောင်နမူနီးယားကိုဖြစ်စေတဲ့အကြောင်းတွေကပိုးမွားတွေရှိတယ်ဆိုပေမဲ့လူတိုင်းမဖြစ်ကြဘူးပေါ့ဖြစ်တဲ့လူတွေကတချို့လူတွေမှာတော့ပို့ပြီးတော့အဖြစ်များတယ်ပေါ့အဲ့တော့တချို့လူတွေဆိုတာကဥမာအသက်အရွယ်ငယ်တာကြီးတာဒါမျိုးတွေပေါ့ဒါတို့ကျွန်တော်တို့ကအသက်ငယ်တာကြီးတာတော့ပြောစရာအကြောင်းမရှိဘူးသို့တော်လည်းပဲတချို့အမူအကျင့်တွေပေါ့ lifestyle တွေကြောင့်ဥပမာအိတ်ချိန်စားခြင်းမမှန်တာရာသီဥတုအပူအရင်းနဲ့လက်လျောညီထွေစွာမနေတာနောက်ဆေးလိပ်အရက်စသည်တို့တုံ့ဆွဲတာတွေဒါတွေအလုံးဟာပိုးမွားတွေခန္ဓာကိုယ်တွေကိုဝင်ဖို့အတွက်เนาะဖိတ်ခေါ်နေတယ်လို့ဖြစ်ပါတယ်ဒါကြောင့်မလို့အဲ့ဒါတွေကိုကျွန်တော်တို့ကရှောင်ရှားပေးဖို့လိုပါတယ်။နောက်ပုံမှန်လေ့ကျင့်ခန်းလုပ်တာနောက်ပြီးတော့အစားအသောက်မှာဆိုလို့ရှိရင်တော့ဖြင့်တန်ရှင်းလက်ဆက်တဲ့အစားအစာမျိုးကိုသုံးဆောင်ပေးတာ။ဒါမျိုးတွေဟာတော့ဒီယောဂါကိုဖြစ်ဖို့အတွက် chance နည်းစေတာပေါ့နော်။ကိုယ်ခန္ဓာကိုမြင့်တက်လာပြီးတော့ယောဂါအနေကာကွယ်ပေးနိုင်တဲ့အခြေအနေဖြစ်ပါတယ်။ဒီအပြင်ကိုကျွန်တော်ကာကွယ်ဆေးတွေဆိုတာရှိပါသေးတယ်။ဥပမာတုတ်ကွေးရာသီပြီးရင်နမူနီးယားအဖြစ်များတယ်။တုတ်ကွေးရာသီတုတ်ကွေးဖြစ်တယ်ဖြစ်ပြီးပြီဆိုလို့ရှိရင်အဆုံရောင်နမူနီးယားနောက်ကလိုက်လာတတ်တယ်။ဒါဆိုရင်တုတ်ကွေးကိုကာကွယ်မယ်တုတ်ကွေးကာကွယ်စည်းနောက်တစ်ခါနမူနီးယားကဒီအသက်အရွယ်တွေမှာအဖြစ်များတယ်အသက်ကြီးတဲ့သူတွေဆိုပါစို့ဒါဆိုရင်သူတို့ကိုနမူနီးယားကာကွယ်စည်းနမူနီးယားနမူကော့ကက်ဗက်ဆင်းပေါ့နော်အဲ့ဒါမျိုးတွေကျွန်တော်တို့ထိုးပေးခြင်းအပြင်ဒီယောဂါကိုမဖြစ်အောင်ကာကွယ်နိုင်ပါတယ်ခု COVID-19 မှာဆိုလို့ရှိရင်လည်းဟာလာကိုဗစ်ယောဂါကာကွယ်စည်းတွေကျွန်တော်တို့သုံးဆွဲရတယ်လို့ပေါ့အဲ့လိုသုံးလို့ရပါတယ်ဒါတွေကကာကွယ်နိုင်တဲ့နည်းတွေဖြစ်ပါတယ်
ဆရာကြီးခင်ဗျအခုချိန်မှာပေါ့နော်ကျွန်တော်တို့ကဒီ COVID-19 pandemic ကပ်ရောဂါလည်းဖြစ်နေပါလေ COVID-19 ဟာလည်းပဲအဆုတ်အောင်ရောဂါကိုဖြစ်စေနေတယ်လို့ကျွန်တော်ကြားဖို့ပါတယ်ခင်ဗျအဲ့တော့ခုလက်ရှိအချိန်မှာအရန်ကိုပေါ့ emerging disease ဖြစ်နေတဲ့ COVID-19 ရောဂါနဲ့ဒီခုကျွန်တော်တို့ဆွေးနွေးနေကြတဲ့ဒီ warm pneumonia ပေါ့ pneumonia ရောဂါနဲ့ပတ်သက်ပြီးတော့ရောဘယ်လိုမျိုးဆက်ဆက်မှုရှိပါလဲခင်ဗျကျွန်တော်တို့ကိုအနည်းငယ်ရှင်းပြပေးပါဦးဆရာကြီးခင်ဗျတကယ်တော့ COVID-19 ဟိုကသူက virus ကြောင့်ဖြစ်တဲ့ရောဂါပဲလေ COVID-19 virus ပဲပေါ့ဒီ virus ကအဆုတ်ရောင် pneumonia ကိုဖြစ်စေတာပါပဲအခုဆိုရင် pandemic အနေနဲ့တကဘာလုံးမှာဖြစ်နေတာဆိုတော့သူ့လဲ pneumonia တစ်မျိုးပဲပေါ့အဲ့တော့ဘယ်လိုဆက်ဆက်လဲဆိုတော့သူက virus ကြောင့်ဖြစ်တဲ့ pneumonia ပေါ့နှစ်စဉ်နှစ်တိုင်းကျင်းပပြီးလုံနေတဲ့တည်းမှာဒီ virus တွေအပါအဝင်အားလုံးသော pneumonia ကိုကျွန်တော်တို့ကခြုံငုံပြီးတော့ပြောခြင်းပဲဖြစ်ပါတယ်ဒါကြောင့်မလို့ဆက်ဆက်မှုကလုံးဝရှိပါတယ်ဆရာကြီးခင်ဗျအဲ့တော့ဘလို့အကြောင်းအရာဖြစ်ဖြစ်ပေါ်ဆရာကြီး virus ကြောင့်ဖြစ်ဖြစ် bacteria ကြောင့်ဖြစ်ဖြစ် COVID-19 ကြောင့်ဖြစ်ဖြစ်လူတစ်ယောက်ကအဆုတ်ရောင်ပြီးတော့ဖြစ်သွားမယ်ဟိဆိုပြီးသူ့ရဲ့အဆုတ်က normal ပကတိပြန်ကောင်းဖို့အတွက်အချိန်ဘယ်လောက်ထိတိုးပါလဲဆရာကြီးခင်ဗျအဲကတော့တယောက်နဲ့တယောက်မတူကြဘူး pneumonia မျိုးစားပေါ်မူတည်ပြောလဲမတူဘူးဘယ်လောက်ပြင်းထန်တယ်လဲပေါ်မူတည်ပြောလဲမတူဘူးပေါ့အများစုပြောမယ်ဆိုရင်တော့လူငယ်တွေကပြန်ပြီးတော့ကောင်းဖို့အတွက်မြန်တတ်ပါတယ်နောက်တစ်ခုကတော့ pneumonia အမျိုးအစားပေါ့ pneumonia အမျိုးအစားမှာဥပမာ bacteria pneumonia ဆိုရင်ရက်သက်တစ်ပတ်လောက်ကြာမြဲနောက်တစ်ခုကတော့တချို့ဆိုရင်လနဲ့ချီကြာတာလည်းရှိရဲ့2လ3လဒီလောက်ကြာမှပြန်ကောင်းနိုင်ရှိပါတယ်တချို့ကြတော့ဥပမာ fungus တို့ဘာလို့ဆိုရင်လနဲ့ချီပြီးမှပြန်ကောင်းနိုင်ရှိပါတယ်နောက်အခု COVID-19 ကြတော့ထူးခြားချက်အနေနဲ့ဆိုလို့ရှိရင်တော့ဖြင့်သူကလနဲ့တောင်မဟုတ်ဘူးနှစ်နဲ့ချီကြာပြီးတော့မှဒါနဲ့ပုံမှန်အဆုတ်ကဲ့အခြေအနေကိုရောက်တာတွေ့ရပါတယ်တချို့အသက်ကြီးရဲ့ကြီးတဲ့ COVID-19 နဲ့ဖြစ်ထားတဲ့လူတွေဆိုလို့ရှိရင်အဖြစ်လာတော့မပါဘူးနှစ်ကိုခြီးပြီးတော့ကြာနိုင်တယ်ဆိုတာတွေ့ရပါတယ်ဆော့ဆော့ကပြောထားတဲ့ကြာကူရတဲ့အတိုင်းအမှတ်ပါတယ်ကလေးတွေမှာအဖြစ်ပို့ပြီးတော့များလေးရှိပါတယ်လူလက်ပိုင်းတွေမှာအဖြစ်နည်းနည်းနည်းပါတယ်လူကြီးတွေကအသက်ကြီးရဲ့အသက်ကြီးရွယ်ဦးတွေမှာတော့ပို့ပြီးတော့အဖြစ်များတယ်ဆိုတာမှတ်ပါတယ်တိုးတော်လည်းပဲအနေထိုင်မူခြင်းတွေမမှန်ဘူးဆိုလို့ရှိရင်ကျန်းမာရေးလိုက်စားမှုအားနေတယ်ဆိုရင်တော့အဲ့လူတွေအကုန်လုံးကဖြစ်ဖို့အတွက်အငြင်းပိုများပါတယ်ဆေးလေးတောက်တဲ့သူက pneumonia ဖြစ်ဖို့အတွက် chance ပိုပြီးတော့များပါတယ်ဘော pneumonia ဒီကပအဆုတ်အောင် pneumonia ရောဂါအထိမ့်မှန်နေ2020မှာပေါ့နော်ဘလို့မျိုး themes တွေနဲ့ကျင်းပပြီးတော့တကဘာလုံးမှာကျင်းပနေပါလဲဆရာကြီးခင်ဗျာသူတို့ရဲ့ဒီနှစ်ဆောင်မုတ်ကတော့ pneumonia affects everyone လို့ပြောပါတယ်လူတိုင်းကိုဖြစ်စေနိုင်သော pneumonia ပေါ့နော်လူတိုင်းကိုဖြစ်စေနိုင်သောအဆုတ်ရောင် pneumonia ရောဂါပေါ့ဆိုတော့ဘယ်သူမှဆိုဖြစ်နိုင်နေငယ်သည်ကြီးသည်မဟုတ်ပါနောက်တစ်ခုကတော့ကြားမမရွေးပါအဆင်တန်းမရွေးပါယာတူမရွေးပါအားလုံးဖြစ်နိုင်နေဒါကြောင့်မလို့အားလုံး view ဆိုင်ဖို့လိုပါတယ်လို့အထည်ပဲရပါတယ်တချို့သောလူနာတွေကတော့ဒီ pneumonia ဆိုတာဟလာသူ့မှာတော့ဖြစ်နိုင်မှုသူကတော့ဖြစ်နိုင်နေအဲစသည်ဖြစ်ပေါ့အဲဒီလိုလေးအယူဆရရှိတယ်ဒါဒီမမှန်မှုပေါ့ pneumonia ဖြစ်ပြီဆိုရင်စစ်ဆေးဖို့တွေလိုတယ်နောက်ပြီးတော့ဆေးတွေတောက်ဖို့လိုတယ်အဲအဲ့ဒါဒီမှာလဲတချို့ကတော့အနေထိုင်နေ၃လလောက်ကောင်းကောင်းလေးနေလိုက်ရင်တက်တာဝမယ်နားလိုက်ရင်ကောင်းသွားမယ်ဆိုတဲ့အယူဆလေးရှိတယ်တကယ်တော့ pneumonia ဖြစ်ပြီးအဆုတ်ကိုထိခိုက်လို့အဆုတ်တွေရောင်းနေပြီဆိုရင်အနားယူယုံနဲ့တက်တာနိုင်တာမျိုးမဟုတ်ဘူးဒီယောဂါကိုတိုက်ဖြတ်မဲ့ဘုဒ္ဓဆေးတွေကိုကျွန်တော်တို့ကတောက်ဖို့လိုရပေါ့နော်တောက်တဲ့ခါမှာလဲကောင်းသွားရင်ရက်လိုက်လို့ရပြီဆိုတဲ့အယူဆရှိတယ်အဲ့ဒါမဟုတ်ဘူးဆေးပန်လေအောင်တောက်ဖို့လိုတယ်ဆိုတဲ့အချက်ရှိတယ်နောက်တောက်လို့ပျောက်သွားပြီဆိုလဲလုံအောင်ကောင်းပြီလို့ထင်တဲ့လူတွေရှိတယ်တကယ်တော့မဟုတ်ဘူးသူတို့ရဲ့ stamina လို့ခေါ်တဲ့တက်လုံပြန်ကောင်းမှုအတွက်ကအချိန်ယူရပါတယ်ဆိုတော့ချက်ချင်းပြန်ကောင်းသွားတာမျိုးမဟုတ်တဲ့အတွက်တက်လုံကောင်းတဲ့အထိအချိန်တိုင်းတာတစ်ခုပေးဖို့လိုပါတယ်နောက်တစ်ခုကတော့ pneumonia မဖြစ်အောင်ကျွန်တော်တို့ကဥမာတုတ်ကွေးကာကွယ်ဆေးတို့ pneumonia ကာကွယ်ဆေးတို့ထိုးဖို့တချို့ကမလိုအပ်ဘူးငါးကျန်းမာတာပဲဆိုတဲ့ယူဆတွေရှိပါတယ်အထူးသဖြင့်တော့ဒီ pneumonia အဖြစ်လွယ်တဲ့တက်ကြီးရွယ်ဦးတွေအနေနဲ့ဆိုရင်တုတ်ကွေးကာကွယ်ဆေး pneumonia ကာကွယ်ဆေးတွေကိုဖြစ်နိုင်တယ်မြတ်နော်နှစ်စဉ်နှစ်တိုင်းထိုးသွားဖို့လိုပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာကြီးခင်ဗျကျွန်တော်တို့ဒီနေ့ကျန်းမာရေးအစီအစဉ်အမေးဖြေခန်းတန်းကလည်းအမေးမိခိုးနေရတယ်တော်တော်များနေပြီဆိုတော့ကျွန်တော်အနေနဲ့ပေါ့ဆရာကြီးဒီကမ္ဘာအဆုတ်အောင် pneumonia ရောဂါအထိမ့်မှန်နေ warm pneumonia ဒီရဲ့ကျန်းမာရေးအသိပညာပေးအစီအစဉ်ရဲ့ဤကုန်းချုပ်အနေနဲ့ကျွန်တော်တို့ဒီဗီဒီယိုကိုကြည့်ရှုနေရတယ်ဇီဖတ်မြန်မာ Facebook Fan တွေ Healthy Life Facebook Fan တွေမြန်မာပြည်သူပြည်သားတွေကိုအနည်းချုပ်စကားလေးနဲ့ပြောကြားပေးဖို့ကျွန်တော်ဆရာကြီးကိုမေတ္တာရက်ခံပါတယ်ဆရာကြီးခင်ဗျ warm pneumonia day 2022ရဲ့ theme ဖြစ်တဲ့ pneumonia affects everyone ဆိုရဲဥစားလေးနဲ့ပဲဆုံးသက်ချင်ပါတယ်အဆုတ်အောင် pneumonia ရောဂါဟာလူတိုင်းကိုဖြစ်စေတယ်ဖြစ်စေနိုင်တယ်ဆိုတဲ့အတွက်ကျွန်တော်ပါဝင်အားလုံးဟာ
နမိုနီးယားဖြစ်နိုင်တယ်လို့မှတ်ယူရမှာဖြစ်ပါတယ်။နမိုနီးယားဖြစ်ရင်ကုသရတာလည်းပင်မပါတယ်။နောက်အန္တရာယ်လည်းများပါတယ်။ဒါကြောင့်မလို့နမိုနီးယားမဖြစ်အောင်ကြိုတင်ကာကွယ်ကြပါစို့လို့ပြောရင်းနဲ့အဆုံးရောက်နမိုနီးယားကိုလူတိုင်းကင်းဝေးနိုင်ပါစေလို့ဆုတောင်းမြတ်တာပူဇော်ရင်းနဲ့မိကုံချုပ်အပ်ပါတယ်။Sifam, caring for well-being.